အားလုံးပဲမင်္ဂလာပါလို့ဒီနေ့ညမနှုတ်ခွန်းဆက်ပါတယ်နော်ဖျားသခင်ကျေးဇူးတော်ကြောင့်ကျွန်တော်တို့ဒီနေ့ညမှာပြန်လည်ဆုံတွေ့ရပါတယ်ကျွန်တော်လည်းတပတ်နှစ်ပတ်လောက်ပြတ်သွားမယ်ထင်တယ်ဒီပြတ်တာရောဒီပြတ်ပါမှာနော်ကျွန်တော်လည်းနည်းနည်းလေးလှုပ်လေးများသွားတာနဲ့ဒါမဲ့ဒီနေ့ညမှာအထူးတကားနှုတ်ကပတ်တော်ကိုစာမျက်တဲ့ယုံကြည်သူဒီကိုမောင်နှမတွေနဲ့ဖျားသခင်ပြင်ဆင်ပေးတဲ့အမှုရာတွေအတွက်အားလုံးကိုကျေးဇူးတော်ချီးမွမ်းပါတယ်ဆရာဦးတို့တို့လည်းကျွန်တော်ဆုတောင်းသတိရပါတယ်ဒီလေကနော်သူသားတင်နာလေးဖတ်ပြီးတော့ကျွန်တော်ဆရာအတွက်ဒေချာဆုတောင်းပေးပါတယ်လို့ပြည့်ပြစ်ပါတယ်ဒါကြောင့်လည်းဆိုတော့ဆရာနေကောင်းမှကျွန်တော်တို့ကိုငါကျော်တို့ဝတ်သားတို့လာပို့ပေးနိုင်ပါလေအခုဆရာလည်းမပို့တာရက်ချပြီးဆိုတော့ဆရာနေကောင်းကကျွန်တော်တို့ဆုတောင်းနေပါတယ်ဆရာကြည့်ဒီနေ့မှာကျွန်တော်စင်ချင်မိမနေ့ကကျန်းစာဖတ်တဲ့အခါမှာဒီဘက်ကညစ်စနေမှာကျွန်တော်စဉ်းစားပြီးတော့အတ္တတံပေါ့နော်ကိုယ့်အတ္တတာကိုစင်ကျင်မိ။ဘာကြောင့်လဲဆိုတော့နှုတ်ကပတ်တော်ဟာကျွန်တော်တို့အတ္တတော်ပဲဖြစ်ရမယ်နော်။နှုတ်ကပတ်တော်ဟာကျွန်တော်တို့အတ္တရဲ့အာနေချက်တွေကိုမိမောင်းထုတ်ပြရပြီးကျွန်တော်ကိုယ်တိုင်ကျွန်တော်တို့အတ္တတာကိုပြုပြင်ပြောင်းလဲပြီးတော့အသက်ရှင်ရမယ်ဖရာစကားပေါ့။အဲ့တော့ဟိုလူကိုချိန်တာဒီလူကိုချိန်တာဟိုလူကိုတိုင်းထွာတာထက်ဆိုင်ကိုယ့်အတ္တတာကိုပဲကိုယ်ချိန်ထိုးတိုင်းထွာပြီးတော့ကိုယ့်ကိုယ်ကိုနံပါတ်တီဆောက်ဖို့ကပိုအရေးကြီးတဲ့အတွက်ကြောင့်ကျွန်တော်ဒီနှုတ်ကပတ်တော်လေးကိုကိုယ်တိုင်တီဆောက်ဒါကြောင့်လို့ရှင်ဘောလိပြောတယ်ငါသည်ကိုယ်တိုင်ခံယူသည့်အကြံနော်အဲ့တော့ကိုယ်တိုင်ခံယူရဖို့အရေးကြီးပါတယ်အဲ့တော့ဟေဘရဲခန်းကြီးစနစ်ကိုရောက်တဲ့အခါမှာဟေဘရဲဆရာကဘာပြောလဲဆိုတော့ထို့ကြောင့်တဲ့ဤမြလောက်များစွာသောတက်တည်အပေါင်းတို့သည်တဲ့ငါတို့ကိုဝမ်းယံလျက်ရှိကြသည်ဖြစ်၍ဖျားနဲ့ဆိုင်တဲ့သူတွေရဲ့အသက်တာထဲမှာဘာတွေကဝိုင်းတာလဲဆိုတော့တက်တီတွေကဝိုင်းတာ။ဘုရားသခင်ကအတိတ်တုန်းကအချိန်တိုင်းတွေမှာဘုရားသခင်ကအခက်အခဲတွေကြားထဲမှာဘုရားသခင်ကကျမ်းမာရေးချို့တက်နေတဲ့အချိန်မှာဘုရားသခင်ကစောင့်ဝင်နေရေးမပြေလည်တဲ့အခါမှာငွေချင်းပြက်လက်သွားတဲ့အချိန်ခါမျိုးမှာဘုရားသခင်ရဲ့မဆခြင်းကျေးဇူးပြုခြင်းနဲ့လုံဆောင်ပေးခဲ့တဲ့အရာတွေကတက်တည်ရှိတယ်။ဒါပေမဲ့တစ်ခါတည်းမှာကျွန်တော်တို့အဲ့ဒီတက်တည်ရှိနေရတဲ့အားနဲ့အဲ့ဒီတက်တည်ကကျွန်တော်တို့အသက်တာမှာဝိုင်းနေရတဲ့အားနဲ့ကျွန်တော်လက်တွေ့ဒတင်ကအတွင်းမှာကြုံရတဲ့အရာပေါ်မှာကျွန်တော်တို့ကမယုံနိုင်။အဲ့ဒီအရာပေါ်မှာကျွန်တော်တို့ကယုံကြည်ခြင်းနဲ့ဒီတစ်ခါလဲဖျားသခင်ငါ့ရဲ့လိုအပ်ချက်ဒီတစ်ခါလဲငါ့ရဲ့အခက်ခဲကိုဖျားသခင်ဖြေရှင်းပေးမှာပဲဆိုတော့ယုံကြည်ခြင်းမျိုးနဲ့မဖြတ်တမ်းနော်ဒါကြောင့်မလို့ကမ္မကျမ်းစာမှာသူကဖျားနဲ့ဆိုင်တဲ့သူတွေကိုဘယ်လိုသွားစေခြင်းလဲဆိုတော့အဲ့ဒီတက်တွေတွေကိုပြန်စဉ်းစားဖို့လိုတယ်။ဘာကြောင့်လဲဆိုတော့ဒါဝိကဂေါလိယက်ကိုယဉ်ဆိုင်တဲ့ခါမှာတက်တွေတွေကသူ့ကိုဝိုင်းထားခဲ့ပြီးသွားပြီ။အဲ့ဒီတက်တွေတွေဝိုင်းထားတာကိုပြန်မစဉ်းစားဘူးဆိုရင်နောက်ပလန်လန်းကိုကျွန်တော်တို့ခတ်တယ်။ဂေါလိယက်နဲ့ယဉ်ဆိုင်တဲ့ခါမှာဟဲ့လားအားလုံးကဒီရှောလူမအစာဣတေလာလူမျိုးအားလုံးကဂေါလိယက်ကိုသူက very giant မလူဘလူးလို့သူတို့ကမြင်လာတာပဲဟလာအဲ့တော့မဟုတ်ဘူးဒါဝိမင်းကငချွတ်လေးပဲမင်းဘလို့တော့တိုက်မလဲဟိုကငယ်ရဲရဲဆက်ပြီးစစ်ပညာမှာသင်ကြားပြီးလက်ချက်ခဲ့တဲ့သူဟလာမင်းကတိုးထိန်တဲ့ကလေးပဲဘာတတ်မလဲလို့ပြောတဲ့ခါမှာသူ့ရဲ့ဘောမှာတတ်တည်ရှိဘာတတ်တည်လဲကျွန်တော်တဲ့တိုးထဲမှာတိုးတွေထိန်နေတဲ့အချိန်မှာချင်းတစ်တွေဝင်နေလာနှောက်ရက်တယ်ကျွန်တော်ဒါဆိုရင်အခုကျွန်တော်တို့ကြုံနေရတဲ့ဒီ giant ဆိုတဲ့ဒီလူဘလူကြီးကဂေါလိယက်ကြီးကအဲ့ဒီနှစ်ကောင်နဲ့တကောင်ကောင်ဖြစ်လိမ့်မယ်။အရိပ္ပေကဖယားသူ့ကိုပြုတ်ခဲ့တဲ့တက်တွေကိုပြန်ပြီးသူအောင်းမိတာ။ဖယားသူ့ကိုပြုတ်ခဲ့တဲ့တက်တွေကိုပြန်စဉ်းစားမိတဲ့အခါမှာဒီတစ်ချိန်လဲပဲဖယားသခင်ကငါ့ကိုစနော်ဒီတစ်ချိန်လဲပဲဖယားသခင်ကငါ့ကိုအောင်မြင်ခြင်းပေးဦးမှာ။ဒါမှမဟုတ်ဤမြလောက်တက်တွေအပေါင်းဝိုင်းနာတယ်။ဒါမှမဟုတ်ဒီနေ့ကျွန်တော်တို့ဒီမှာရှိတဲ့နားထောင်နေတဲ့ဒီကနေ့ညဦးနောအတင်းတော် live streaming မှာနားထောင်နေတဲ့ယုံကြည်သူတွေကိုကျွန်တော်အပ်ပေးခြင်းနဲ့ကိုယ့်ဘဝမှာနေ့စဉ်နေ့စဉ်ဖျားပြုတဲ့တက်တွေကိုစဉ်းစားဖို့လိုတယ်နေ့စဉ်နေ့စဉ်မနေ့တော့ဖျားခင်ငါ့ကိုတက်တွေထူခဲ့တယ်ဟိုတစ်ပတ်ကဖျားသခင်ငါ့မိသားစုမှာတက်တွေထူခဲ့တယ်အဲ့ဒီတက်တွေထူခဲ့တဲ့အရာကိုပြန်စဉ်းစား meditation ပြန်စဉ်းကျင်မိတဲ့အခါမှာမနှက်ဖန်တွက်အားဖြစ်လာတယ်ဒါပေမဲ့ဖျားသခင်တက်တွေအားလုံးကဝိုင်းနာပေးတာတောင်မှကျွန်တော်ရဲ့အသက်တာထဲမှာမနက်ဖန်တော့ကျွန်တော်အင်အားမရှိဘူးဆိုရင်သေးကြတယ်ကျွန်တော်ယုံကြည်ခြင်းမရှိလို့ပဲเนาะဒါကြောင့်မလို့ဒီကနေ့စက်စာမှာဤမြလောက်တက်ပြီအပေါင်းနဲ့ငါတို့ကို
why not? Rini, Piakinga, pay it, and Nagago. Balo, Pisayam, and Naga Bari Pilam, Lesura, and Nagago Machigan, Pawinio in Gila. Piakinga, Blue, that be too gale. Natona Sarah, Piakin Blue Pogel, who Natona said it, Geno, not Nitoa Judavi, Lamak Gen and Nitoa Piakin, Sapo Omawe. Not them, Tatney, why I'm Roma, Tatney, Piso on Piakinga, Geno, the Darego, Stella Pusson, we will sheet a dredge up. Janubo at the Darema, Balope, Kay so you moody, no kickala yet, Chetesia, John, Joa, Joa, Piakin, Gadidi, the Pian, Pidia dredge up. Timboa at the Darema, 32 Balim. Ame? A Timboa at the Darema Pian, a touching insulet that you two may. Timboa at the Darema Piakin, Mazaris, that you Piakin to be may. Timboa at the Dama Piakin, Tama in Pires, that you Pia to be Balim. No, the Dari need a yell dying at the Darema. Piakin, ah, Tingo, that they to be with your lineage. Then young Jane at Piata de Tume, so that Yahoo, then go like your limbo lures or do I? Then I look at the two get Kamare, don't check about Tabulus. Maro did a cut thing or window will go. And a Piata can go quick, I get a Piata can go, Mazaga, a Piata can go, Pungi Pigger, a Tatu, Piamasina, a Kama. You are cut thing or window corre, poor wind beer. Sinati generate every single day. Generate a nippy a dainty a dama, general wind sheet. Anyway, a ballet or sight out in a better when she there, a cousin in the COVID 19 in a better day, not the yoga beyond a better day, Chelsea account of when he is she there, a general toilet on the yard, general max de terre, Amele, ala, a chili la genru, sweet hill at Jarama general Tashiana, eh? Any when it ya is she there, a kamar to a babylon rope. Maro the cutting of window will abound. The Mopia king are general to Barima, pop up about the shin. The Cardiama, Jemino, the Cardiama, Lua, Piamatim and a go out in a winning leshi. Pia bearing out, no way her boy. Not the boar ten really. Holamola, the medicine of the Cardiama, Genuba, Genu ten a winning sheet. Piakin, Matim and a go out or tenna. And a bowing eh? Piakin, Matim and a go out or tenna winger, a bowing is a doozy one kid. Let me do a bit of it. Cut the window, window, go look out, and now shut the door, doozy, go look on pay shall you. Doozy, Pierce got Namat on Jim. Any doozy guy, at that time, a winch is here. The demo to know, Kurane, Allah, Pierre can go Namat on the media, a chinkali, she did. Pierre can look by Lubio than a Maluga. Pierre can go up by Lubio than a picket game of watching and muri. La Pierre can a colonel by Lubio than a cumulation and muri. La Pierre can, Allah, oh. Mita Pia Valupuma, Mita Mapia Gina Kamuri. No, Eddie Lunamatone, a chili muri. She de Kama, Eddie Duziaga, a general tapa of his day, Mungo Pisci. Lemlo Cadi and Yai, Duzia Pura Miara Kamaturiala, to Saint Lonema du Lilana. So ye muri pumiala, not Zamudini Kuya Boa at the Dalema. Eddie Duzia Nido, Chunrubo at the Dareon. Pia the King are get on Chunu attention. Lemuchanoma Asabo, not did not have you did the original RPG. Do see I go pure to a co at the dao, poor Biduma when busy bar. Poor be Pubamu, Potosi bar. Not Emrine, any do see I sure, Piatkin minute that day, say the body. Piatkin minute that day, Atada Muri. Piatkin minute that day, a pure so muri. Not Harry Allah would, it's a rule about one day. Any cutting the wing will pay sham. Atada rega, the Haru Petroplam, the do see you pedia. ကြောက်လူဟာမတ်တက်ပါတယ်ဟလားဒါပေမဲ့အဲ့ဒီမှာတသက်လုံးမှားတာမျိုးမဖြစ်ရပါဘူးအဲ့လူဟာမတ်တက်တယ်တော်တော်လေးပြန်ထမယ်ဟုတ်ပြီငါတခါတော့မှားတော့တယ်နောက်တစ်ခါမှမမှားတော့ခေါ်လာမလားအဲ့ဟုတ်တယ်ငါစိတ်လုံးဘယ်လိုဖြစ်သွားလဲနောက်တစ်ခါတော့မျိုးမဖြစ်ရအောင်ဆိုတော့ဒီဟာကိုကျွန်တော်အမြဲတမ်းဒီလိုသွားတဲ့အခါမှာအဲ့လိုမဟုတ်ဘူးငါခဏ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 ထက်ခါထက်ခါမှားတယ်ထက်
ောင်းပယ်ရှား၍ပြောကြတယ်ကအေးဒုစရိုက်ကိုအသက်တာထဲမှာပယ်ရမယ်။မျက်မှောက်ယောဘဝတ္ထုမှာယောဘကိုဘာပြောလဲဆိုယောဘတဲ့မင်းအိမ်မှာဒုစရိုက်ကိုပယ်ရင်နဲ့အော်ဖိရရွှေကိုငါမြင်မှုကဲ့သို့မင်းအိမ်မှာမြတ်ပြစီတယ်။အဲ့ဒီကကိုမိတန်းစုမှာကျွန်တော်မြင်မယ်ဒုစရိုက်ဆိုတော့ကျွန်တော်ဆွနေပြောလို့ဖျားစကားနားမထောင်ခြင်းပေါ့နော်။ဖျားသခင်ရဲ့အလိုတော်ကိုအပြည့်ဝနားဝန်းမခံခြင်းကဒုစရိုက်ပဲလေနော်။အဲ့တော့မြင်ရတဲ့အရက်သေးစာတောက်စားမှမဟုတ်ဘူး။အဲ့မြင်ရတဲ့လမ်းကစားတွေလုံနေမှာမဟုတ်ဘူး။ဖျားစကားကိုအတွင်းထဲမှာစိတ်နှလုံးထဲမှာဖျားခိုင်းတဲ့အရာတခုလှုပ်ခိုင်းတဲ့အရာတခုကိုနားမထောင်ခြင်းဒီလေဒူးစရိုက်ဖြစ်တယ်။ဒါကြောင့်မို့လို့ဒီနေ့ကျွန်တော်တို့ဒူးစရိုက်
အသက်တာကိုဒူးဆဲနေရောနှုတ်လို့မရဘူး။ဒါပေမဲ့ကျွန်တော်ခုဒီနေ့မှာကျွန်တော်ဘာကိုပို့ပြီးတော့မှဟိုအတွင်းထဲမှာနှိုးစော်ခံရလဲဆိုတော့ဖះစကားနဲ့ပတ်သက်တိတိကျကျပို့နားထောင်ဖို့လိုလာပြီဆိုတော့ကျွန်တော်တွေ့လာ။ဖះစကားနဲ့ပတ်သက်တိတိကျကျနားမထောင်တဲ့ခါမှာအဲ့ဒီဒူးဆိုင်ကအဲ့ဒီဝင်းကပို့ကြည့်တဲ့ခါမှာလူဟာစိတ်ပြစီမှုပုံများတယ်။ဒါပေမဲ့လို့ခသိန်းသောဝန်ဆိုတာကဟာလားပြစီမှုဝင်ရှိတယ်။လူမှုရေးဝန်တွေရှိလာတယ်အိမ်တော်ရုပ်ဝင်နေရှိလာအဲ့ဒီဝင်နေပြီးလာတဲ့ခါမှာနောက်ဆုံးကြိုင်သူ့အထဲမှာရင်ဝတ်ခြင်းမရှိတော့ဘူးသူ့အထဲမှာ rest လို့ခေါ်တဲ့အနားယူခြင်းမရှိတော့အနားမရှိတော့ဘူးအဲ့တော့အဲ့ဒီခါမှာသူက restless လို့ခေါ်တယ်ဟာလာအမြဲတမ်းသူ့အကြည့်တဲ့ခါမှာမောပန်းပြီးတော့စိတ်တွေကြာစိတ်တွေပြက်နေရတဲ့အသက်တာတွေဖြစ်လာเนาะဒါကြောင့်ဒီနေ့ကိုယ့်ရဲ့ဘဝအသက်တာတွေမှာဒါတို့ချက်စဉ်းစားဒါမှမဟုတ်ဒူးဆိုက်ကိုလည်းကောင်းပယ်ရှားယူနော်ဒါလေးကိုကျွန်တော်ခဏလေးမှတ်ထားပြီးတော့တစ်ချက်ပြောခြင်းတမာကျန်းစာမှာတမာကျန်းစာမှာနေရ24မှာဒါဝိတ်အားနည်းချက်တစ်ချက်ကျွန်တော်စဉ်းစားမယ်နေရ24မှာဘာပြောလဲဆိုတော့နောက်တစ်ဖန်နဲ့ထာဝရဘုရားသည်ဣတိလအမျိုးကိုအမျက်ထွက်တော်မူလေနဲ့စာတန်သည်ယမက်ပြု၍ဣတိလလူနှင့်ယုဒလူတို့ကိုရေတက်စေခြင်းကဒါဝိတ်ကိုတိုက်တွန်းလေ၏ဒါဝိတ်ကတိုက်ပွဲထဲအောင်လာတဲ့အခါမှာစာတန်ကကြည့်ပြီးတော့မှာကျွန်တော်ပြောမယ်နော်စာတန်ကဘုရားသခင်ရဲ့သားသမီးတွေသူအမြဲတမ်းချောင်းနေတယ်ဖះခင်ရဲ့တာသမီးတွေအချင်းချင်းချက်တော့မှသူရဲ့ချောက်လို့ဖះခင်ရဲ့တာသမီးတွေစီးလုံးတော့မှသူတိတ်ချောက်လို့ဟုတ်လားအဲဖះခင်ရဲ့တာသမီးတွေနှုတ်ကွက်တော့နှာခံမှသူတိတ်ချောက်လို့အဲကြောင့်မသူကပါအမြဲတမ်းချောင်းနေရတဲ့ခါမှာတဲ့ပြီးတော့ဟုတ်လားရံပတ်ပြီးဣသေးလလူနဲ့ယူဒလူတို့ကိုရေတွက်ခြင်းကဒါဝိတ်ကိုတိုက်တွန်းလိုက်ဒါဝိတ်ကိုတိုက်တွန်းလိုက်ဒါဝိတ်ကို force လုပ်တာဟုတ်ပြီဣသေးလလူနဲ့ယူဒလူမင်းလက်အောက်မှာဘယ်လောက်ရှိလဲဆိုတော့ရည်လိုက်လူကြီးခိုင်းတာကောင်းလို့ခိုင်းတာကောင်းနေလို့ခိုင်းတာအဲ့လိုရေတွက်တဲ့ခါမှာရှင်မင်းကလည်းလူပေါင်းမိများရှိသူကိုငါသိမိကြောင်းတော့ကဲဒံမျိုးကလည်းစာပြီးဘီရိုရှေဘမြို့တိုင်အောင်ဣတိလခရင်အလုံးမှာလူကြီးစန်းกว่าလို့ဒါဝိတ်ကဘုချုပ်ယွာဘကိုဟလာဟိုအမိတ်ပေးလိုက်တဲ့အခါမှာယွာဘကဘာပြန်ပြောလဲဆိုတော့အငယ်၃မှာယွာဘကလည်းကိုရောဣဖျားသခင်သာရဖျားသည်လူတို့ကိုထိုက်၍အစတရာတိုးပွားစေသည်ဖြင့်ကျွန်တော်သခင်အရှင်မင်းကြီးမြင်သည့်အကြောင်းဟလာမြင်သည့်အကြောင်းပြုတော်မူပါစေတော့တဲ့ကိုရောတဲ့ကိုရောကိုဖျားခင်ပြောထားပြီးပြီပဲတဲ့အစတရာတိုးပွားစေမအစတရာပွားများစေမလို့ပြောတာဘာလို့ကြီးမှလဲစမ်းကြည့်နော်ဖျားခင်ကလူကြီးဖို့အရေးမရှိဘူးလူမရှိဘူးဒါပေမဲ့ तू ကလူကြီးချင်းတာဘယ်သူကတိုက်တယ်စာတန်မတိုက်တွန်းတာဒါဆိုကျွန်တော်စဉ်းစားတော့ဟွာဟိုင်းဘာကြောင့်လူကြီးတွက်ချင်ရတာဘာကြောင့်စာတန်ကလူကြီးတွက်အောင်လုပ်ပေးတာဖျားခင်ကပွားများစေမလို့ပြောထားပြီးအဲ့တိုင်းပဲယုံလေလူကြီးတွက်တယ်ဆိုရည်ပြဟာငါလက်အောက်မှာလူ3000ရှိတယ်လူ2000ရှိတယ်လူ9000ရှိတယ်လူ3000ရှိတယ်အတိအကျသူသိသွားတာအဲ့ဒီခါကျရင်ပွားများတာကိုကြည့်ပြီးသွားတဲ့ခါမှာလူအများကြီးရှိတဲ့ခါကို तू မြင်သွားရင်ဟာလားအများကြီးရှိတဲ့ခါကို तू မြင်သွားတဲ့ခါကျရင်နော်သူစိတ်ထဲမှာ तू ဘာဖြစ်လာနိုင်လဲဆိုတော့ तू ဘာဖြစ်လာနိုင်လဲဆိုတော့ငါကွာဆိုတော့ဖြစ်လာနိုင်ငါတော်ဟုတ်ပါလားငါတော်တယ်ငါပူတည်တယ်ငါငါလှုပ်ထားတာငါအစွမ်းစားနဲ့ငါတိုက်ယူခဲ့တဲ့ငါရဲ့ပရိသတ်တွေပဲလို့သူ့စိတ်ထဲမှာဒီလိုဖြစ်သွားနိုင်တယ်ဒါကြောင့်မလို့ဘုရားသခင်ကပြောပြတာမင်းလူကြီးစရာအကြောင်းမရှိဘူးဒါပေမဲ့ तू လူသွားယူအဲ့ဒါကအတိတ်ကျ तू က force လုပ်တဲ့ခါမှာလူယူမိလိုက်တဲ့ခါမှာဘုရားသခင်ရဲ့အမျက်တော်ကဗာပြောလဲဆိုတော့ကဲဟုတ်ပြီတဲ့မင်းကနော်ဒါဝိဒ်ဒီလူတို့ကိုရေတက်ပြီးမှနောင်တရရဲ့အကျွန်ုပ်ပြုမိတော့အမှုနဲ့အလွန်အပြစ်များပါပြီအဲ့မှာသူပန်းသွားပြီရီပြီးတဲ့ခါမှာနောင်တရဒါကြောင့်အဲ့ဒီအမောကိုသူကျူးလွန်ပြီးတဲ့ခါမှာဟလာပရိုဖက်ရောက်လာတယ်ဂက်ကရောက်လာတယ်ဘာပြောလဲဆိုတော့အရာသုံးပါးကိုပြမယ်သင်နဲ့တပားကိုရွေးရမယ်လို့ပြောတဲ့ခါမှာဘာပြောလဲဆိုတော့ဒါဝိထန်တို့တော်ပြီးတော့နဲ့သုံးနှစ်ပတ်လုံးအစာဟာရခေါင်းပါစေရမယ်သုံးနှစ်အစာခေါင်းပါရကိုယူမလားရန်သူသုံးနှစ်ပတ်လုံးလိုက်လို့ဖတ်ပြေးတာကိုလူကျင်သလားဟလာပြီးတဲ့ခါမှာဘာပြောလဲပြီးတော့နဲ့သုံးရကာလနာပြီရောက်တာကိုလူကျင်သားလို့မေးတဲ့အခါမှာဟလာဒါဝိပြောတယ်ငါဒီကျင်းမြောင်းတို့ရောက်ပြီလို့သူပြောတဲ့အခါမှာနောက်ဆုံးဟလာသာရဖရဲ့လက်တော်တဲကိုသူကြောက်ရောက်ပြီးသွားတဲ့အခါမှာလူ9000တိတာကိုသူမြင်ရတယ်ဆရာကြီးနော်မြင်ကျင်တာကလူဘလောက်ညာလဲဆိုတာကိုမြင်ကျင်လို့ရည်လိုက်တာမြင်သွားတာကလူနဲ့တာမြင်သွားတာဒါဖရဲ့သခင်ရဲ့နှုတ်ကပတ်တော်ကိုဖီဆန်လိုက်တာဖရဲ့ပြောရတဲ့အပေါ်မှာနားမထောင်လိုက်တာအဲ့ဒူးဆိုက်ကိုပြုတ်လိုက်တာအစိုးနဲ့တွေ့တာအနောက်လက္ခဏာတွေဖြစ်လာတယ်။ဒါမှဒီနေ့ယုံကြည်သူညီကိုမောင်မတို့ကိုယ်သားသမီးတွေကိုကျွန်တော်စစ်စစ်တင်းတင်းချာချာနှုတ်ပတ်တော်နဲ့ပတ်သက်တေချာတင်မှုလို့ရတယ်။တအားသမီးတို့တူတူမတို့ယုံကြည်သူတို့
ဖယားတခင်နှုတ်ခွတ်တော်နဲ့ပတ်သက်ရေးအလျှော့တင်မလုပ်ပါနဲ့စစ်စစ်ပြောတဲ့အတိုင်းနားထောင်ပါလို့ကျွန်တော်ကဒီကနေ့အားပေးခြင်းကျွန်တော်ကိုယ်တိုင်အသက်တာထဲမှာလည်းနှုတ်ခွတ်တော်တိုင်းစစ်စစ်နားမထောင်ခဲ့ဘဲနဲ့အလားတဝက်တစ်ပြက်နဲ့ကိုနှုတ်ခဲ့တဲ့ဟာတွေကဘဝအသက်တာထဲမှာမျက်နှာပြတ်တဲ့အလျှော့ကွဲတယ်နော်ဟိုစိတ်ပူပန်စရာတွေဖြစ်တယ်ဒါတွေကိုကျွန်တော်တို့ကြုံခဲ့ဘူးတယ်နော်ဖြတ်သန်းခဲ့ရတဲ့အခါမှာတဖြည်းဖြည်းနဲ့ဖယားတခင်ကဖယားစကားကိုနားထောင်တဲ့သူအတွက်ဘလောက်ကောင်းကြီးဖြစ်စေပြီးတော့မှဖယားတခင်ရဲ့နှုတ်ခွတ်တော်ကိုနားမထောင်တဲ့အခါမှာဘလောက်ဝင်ကြီးတယ်လဲဆိုတဲ့အရာကိုကျွန်တော်မြင်လာတယ်ဒါတော့ဒီနေ့ယုံကြည်သူညီကိုမောင်နှမတို့ဖယားစကားတစ်ချက်နားမထောင်တဲ့ဝင်ကတင့်အတွက်တလားလောက်အိတ်မပြောစားမှန်ဖြစ်လိမ့်မယ်တင်ဖယားစကားကိုတင်တစ်ချက်ကလေးစစ်စစ်နားထောင်လိုက်တဲ့ဟာတင်ဘဝမှာနေ့တိုင်းနေ့တိုင်းညီသက်ချင်းနဲ့ရှင်တဲ့အသက်တော်ဖယားပို့ဆောင်လို့ဆိုတာနားလေရတယ်ဒါဒီနေ့ကိုယ့်ရဲ့ဘဝအသက်တာထဲမှာကျွန်တော်ပြန်ပြောပြခြင်းနဲ့ကျွန်တော်ကျမတယောက်ချင်းစီတိုင်းအသက်တာထဲမှာအဲ့ဒီဒူးစိုက်ကိုကိုယ့်ရဲ့အိမ်ကနေတည်ရှင်းမှာကိုယောက်ျားကိုသားသမီးကိုကိုတိုင်းမှာအစဘုရားသခင်မနစ်တက်တဲ့ဒူးစိုက်မျိုးတွေငါတို့မိသားစုမှာပါရှိလေဘုရားသခင်မနစ်တက်တဲ့အပြောအဆိုဘုရားသခင်မနစ်တက်တဲ့နှလုံးသားတွေဟလာဘုရားသခင်မနစ်တက်တဲ့ဟိုချီနှောင်မှုတွေမာမာနာတွေငါတို့အသက်တာထဲမှာပါရှိတယ်လေဒါဒီအားလုံးကိုကျွန်တော်ဘာလို့ပြဖို့လို့လဲစွန့်ပြဖို့လူတွေနော်ဒါကြောင့်မဒီနေ့ဒါလေးကိုတစ်ချက်ပြောခြင်းတယ်ဟုတ်ပြီဟေဘရဲစနစ်ကိုကျွန်တော်ပြန်သွားမယ်အဲ့ဒီခါမှာဘာလို့မြန်မာပြီးတော့မှပြောလဲအဲ့ဒီဝင်းကိုပယ်ရှားယူဒူးစက်ဝင်းကိုပယ်ရှားယူတဲ့ငါတို့မြန်မာနိုင်ထားသောပန်းတုံးတိုင်တို့ရောက်ချင်းကအဲ့ဒီဝင်းကိုပယ်ပြီးတော့မှမြန်မာနိုင်ထားတဲ့ပန်းတုံးတိုင်တို့ရောက်ချင်းကအာမရှော့ပဲပြေးကြကုန်တယ်ကျွန်တော်ပြောမနော်ဒူးစိုက်ဆိုတော့ဝင်ပါလာရင်ပန်းနိုင်ကိုမရောက်နိုင်တော့ဘူးဒူးစိုက်ဆိုတော့ဝင်ပြီလာရင်ပန်းနိုင်ကိုပြေးဖို့အတွက်အားမရှိတော့ဘူးဒါကြောင့်ဒီနေ့ကျွန်တော်တို့တယောက်ချင်းစီတိုင်းရဲ့ဘဝအသက်တာထဲမှာပန်းနိုင်ရှိရမယ်ဘာသာလို့ဆိုကျွန်တော်တောင်တက်နေရလေအဲ့ဒီတောင်တက်နေတဲ့အတွက်ကြောင့်ဟလာတောင်ဆိုတာကကျွန်တော်တို့ဘဝအသက်တာရဲ့ဖျားသခင်ထားတဲ့ပန်းနိုင်ပေါ့ဖျားသခင်ထားတဲ့ယူပါယုံပေါ့အဲ့ဒီယူပါယုံကိုအကောင့်ထဲဖော်မဲ့သူတွေဖြစ်ပြီးတော့ကျွန်တော်တောင်တက်နေရတာပေါ့အတောင်တက်နေရတာဖြစ်တဲ့အတွက်ကြောင့်เนาะကျွန်တော်တယောက်ချင်းစီရဲ့ဘဝတက်တာထဲမှာအပေါ်မရောက်ခင်အပြတ်သွားလို့မရအောင်အပေါ်မရောက်ခင်ကျွန်တော်တို့ဆစ်လျှော့သွားလို့ပြီးတော့ကျွန်တော်တို့အသက်တာပန်းနိုင်ထိရအောင်အသက်ရှင်မှုဖခင်ကအလိုရှိတယ်ဒါကြောင့်မို့ဒီနေ့လူကိုပန်းနိုင်ကိုမရောက်စေတဲ့အရာကဘာလဲဆိုတော့အခက်သိန်းသောဒူးစိုက်နဲ့ဝင်မယ်เนาะခက်သိန်းသောဒူးစိုက်နဲ့ဝင်ကကျွန်တော်တို့အသက်တာကိုပန်းနိုင်ရောက်ဖို့အတွက်နှောင့်နှေးစီဒါကြောင့်မို့ဘာပြောလဲရောက်ချင်းကအားမလျှော့ပဲပြေးကြကုန်အန် runyou run ပြောချင်တာက run ဟိုက်နေတာဟလာကျွန်တော် slow motion နဲ့ shock ခိုင်းတာမဟုတ်ဘူးအဲ့မဒီနေ့ကျွန်တော်တို့အသက်တာဟာပန်းနိုင်ကိုအားထုတ်ပြီးတော့မှဖျားပြတဲ့အရာကိုပြေးနေတဲ့အသက်တာဖြစ်ဖို့လို့ဒီနေ့ခါမှာအငငယ်နဲ့ကပြောလဲဆိုတော့ယုံကြည်ခြင်းကိုအစဦးစီ၍တေကောင်းတော့စုံလင်စေတော်မူသောသခင်ယေရှုကိုစစ်စစ်ထောက်ရှုကြကုန်အံ့ယုံကြည်ခြင်းကိုစီရင်တဲ့သခင်ယေရှုကိုစစ်စစ်ထောက်ရှုယေရှုကိုစစ်စစ်ကြည့်ပါ look unto jesus focus on jesus တခင်ယေရှုအပေါ်မှာကြည့်ပါတခင်ယေရှုကိုအာရုံစိုက်ပါတခင်ယေရှုကလွဲရင်ဘာမှအာရုံမစိုက်ဘူးဒါပေမဲ့ဒီနေ့ကိုယ့်ရဲ့ဘဝအသက်တာထဲမှာယေရှုကိုကြည့်လေးလေးယေရှုကိုအာရုံစိုက်လေးလေးနှုတ်ကပတ်တော်ကိုအာရုံစိုက်လေးလေးကျွန်တော်ရဲ့ဝင်နေပေါ့သွားလိမ့်မယ်ယေရှုကိုမျက်နှာလွဲလေးလေးယေရှုကိုမျက်နှာလွဲလေးလေးခတ်သိမ်းသောဝင်နေပို့ပြတာလေးတရားဒီနေ့ညီကိုမောင်မတို့ကိုယ့်ရဲ့ဘဝကိုယ့်အသက်တာရဲ့နေ့စဉ်အသက်ရှင်ခြင်းသည်ယုံကြည်သူတို့ကျွန်တော်အားပေးခြင်းနဲ့ယုံကြည်ခြင်းကိုအစဦးစီနေဆိုတဲ့အဲ့ဒီကယေရှုကိုကြည်လာတဲ့အခါမှာအထက်မှာယုံကြည်ခြင်းဖြစ်လာတခင်ယေရှုကိုကြည်လေးလေးတခင်ယေရှုအဖေအတွင်းထဲမှာယုံကြည်ခြင်းကခိုင်ခန့်လေးလေးတခင်ယေရှုကိုကြည်လေးလေးယုံကြည်ခြင်းတိုးပွားလေးလေးနော်ဒါကြောင့်ဒီနေ့ကျွန်တော်တရားကိုချစ်စီရဲ့ဘဝအသက်တာထဲမှာယေရှုခရစ်အားဖြင့်ယုံကြည်ခြင်းဟာဘာဖြစ်လာလဲပိုရပိုရကြီးလာတဲ့အတွက်ကြောင့်ဒီနေ့ကျွန်တော်ကျွန်မတရားကိုချစ်စီရဲ့ဘဝအသက်တာထဲမှာကျွန်တော်ပြန်အားပေးခြင်းနဲ့ယုံကြည်ခြင်းကိုအစဦးစီရင်တဲ့သခင်ယေရှုကိုပဲစစ်စစ်ကြည့်ပါဘယ်သူငါ့ကိုဘလို့ပြောတယ်လဲဘယ်သူငါ့ကိုဘာလုပ်တယ်လဲဘယ်သူငါ့ကိုဘလို့မြင်သွားတယ်လဲဆိုတာထက်သခင်ယေရှုကိုကျွန်တော်ပုံမြင်မှုလို့ပါတယ်သခင်ယေရှုကိုပဲနေ့တိုင်းနှုတ်ကပတ်တော်ကိုပဲနေ့တိုင်းကြည့်သခင်ယေရှုဘာပြောတယ်လဲဒီနေ့မှကျွန်တော်စမ်းသပ်ဖတ်တယ်ဒီဘက်ကညစက်တော့မှာငငယ်တက်မှာပြောတယ်ညီကိုချင်းချင်းမေတ္တာနဲ့တည်နေကြလို့တာမဲပြောတယ်ဖះပြောတယ်ဒါဆိုညီကိုမေတ္တာမှာငါတို့တည်နေရမယ်ဒီနှုတ်ကပတ်တော်ဘယ်နာခံမလဲညီကိုမေတ္တာရေးကြည့်တယ်เนาะဒါကြောင့်ဒီနေ့ကိုယ့်ရဲ့အသက်တာထဲမှာကျွန်တော်ပြောမယ်သ
တခင်ယေရှုကိုစစ်စစ်ထောက်ရှုပြီးတော့မှတခင်ယေရှုပြောတဲ့နှုတ်ကပတ်တော်ကိုစစ်စစ်ကြည့်ပြီးတော့မှဒီကနေ့အသက်ရှင်ကျွန်တော်ကျွန်မတရားအုပ်ချင်းစီရဲ့ဘဝမှာခတ်သိမ်းသောဝင်ကနေလွတ်မြောက်တယ်ဒါမှမဟုတ်ဒီနေ့နေ့စဉ်ဘဝတက်တာမှာစင်စဲကောင်းလောက်ထမ်းပြီးတော့ကျွန်တော်အသက်မရှင်ပါနဲ့ဟုတ်လားအစင်နေထမ်းရတော့လူကလေးဟိုဝင်နေတိတ်ပြီးတော့လေးလံပြီးတော့သူ့မျက်နှာကိုကြည့်လိုက်တော့မပြောဘူးဗျနော်သူ့မျက်နှာကိုကြည့်လိုက်တာနဲ့စိတ်တွေညစ်ပြီးတော့အစီတွေပြန်ပြီးတော့ဟုတ်လားဟိုစိတ်ပြက်လက်ပြက်ဖြစ်နေတာမျိုးတော့အဖြစ်မခံပါနဲ့နော်ဒါမှဒီနေ့ကိုယ့်ရဲ့ဘဝတက်တာတွေမှာပေါ်ပေါ်ပါပါတက်တော့တက်တာနဲ့တခင်ယေရှုကိုကြည်ပြီးနှုတ်ကပတ်တော်ပေါ်မှာဝန်ခံရည်တည်ခြင်းအဖြစ်ပေါ်ပါလန်းစတဲ့အသက်တာနဲ့ဆက်လက်အသက်ရှင်ပါလို့ဒီကနေ့အရာအတိုင်းကိုနှုတ်ကပတ်တော်အဖြစ်ဝင်ကခွန်အားပေးပါရက်ကြားနာသူရောက်တိုင်းဘုရားသခင်တာ၍အကောင်းကြီးပေးဆက်ကပြောပါစီနော်အားလုံးကျေးဇူးတင်မယ်